လဲတာနေတဖာလော်ခိတော့ဘာလဲပဝိဒဖိုးတမူတော့ယေရှုလဲထော်ဆူးယေရုရှလေနော်တော့နူလဲယေရုရှလေအပူလဲပက်ထရောဒါတူအခဲကိုဝဲအမိလဲဟေဘရဲအကလူလဲဘေသေးစတာဥတော့ဒါခိုဒုထော်အတရဲ့ဖလက်ဥဝဲတနူတော့တော့ဘွာလဲတဆုတဆာအောဘွားမယ်ဘလောဘွားခေါ်ဟာကိုဘွားခိဆုခိထောဂောမူဖတ်တူလဲအပူတော့ကွာလဲထီကဝတ်ထော်အကလဲတော့တော့ဘွားလဲတဆုတဆာဒူအောတဲစီခေါ်နီဥဝဲဖဲနေတကားတော့ယေရှုထီလဲအမီလောဝဲတော့တင်ညာလဲတဆာအောယီတီတော့စီပါအောဒါမူဘလကိနတာဘွားစားတကားကတူဆဲအောဆောင်ဒူထီဝတ်ထော်တော့ဘွာလဲအကပလော်ရလဲနို့ဘူးတူပါတော့ရပါတော့ရလေလော်အဖဲမှုတော့ဘွာကလဲလော်ဆိုးဝဲလဲရမယ်ညာလော်တော့ယေရှုစီပါအောဂဲဆက်တဲ့ဟိနေနလော်မီတော့ဟာထော်တကီတော့ဘလကိဝဲတကောခါတော့ဟိနေလော်မီတော့ဟာထော်ဝဲလော်တော့တာလဲမှုတနီနေမေမှုအိုဘူးအနီလော်မာလာတိနေတော့ဘာယူဒဖိုးတဖာစီပါဘွာလဲအဘလကိတကနိမေအိုဘူးအနီတော့တကေနဆော့နလော်မီပါတော့စီဆဲအောဘွာလဲအမဘလကိရတကနိအဝဲတာစီပါယာဟိနေနလော်မီတော့ဟာထော်တကီတော့အဝဲတိတီးကွာအောဘွာလဲအစီပါနာဟိနေနလော်မီတော့ဟာထော်တကေနိမေမတာတကလည်းတော့မေမတာမတာနိဘွာလဲအမဘလကိတကနိတတိညာပါဝဲပါဂီဒီဘွာကောမူအိုဖဲနိတော့ယေရှုဟာထော်ဝဲတဖလားပါတော့လေတန်ဒီတဖအလော်ခီယေရှုထီနေော်လေတာလူဟီအပူတော့စီပါော်ကွာကွာနို့အိုဆူအိုကလေးတော့ဒီတို့ဒါနနေအလော်သူတပါနာတကီတော့သူတမလဲဒါတဲပါတကီဘွာတကလဲစီပါတဲပါဘွာယူဒဖိုးလဲဘွာမဘလာကေအော်တကနေမေယေရှုတော့